这个，实在太难了。မြန်မာနိုင်ငံရုပ်ပြအဖွဲ့အစည်းရဲ့ပြပွဲတွေဟာ2014ခုနှစ်ကစတင်ပြုလုပ်ခဲ့တာဖြစ်ပြီးဒီတစ်ခါပြုလုပ်တဲ့ပွဲကတော့တတိယအကြိမ်မြောက်ဖြစ်ပါတယ်။အရင်နှစ်တွေကပြပွဲမှာပါဝင်သူတွေနည်းပါးပေမဲ့ဒီတစ်ကြိမ်မှာတော့အနည်းငယ်အရက်ရက်ကရုပ်ပြပကြီးပညာရှင်ပေါင်း31ယောက်ပါဝင်ခဲ့ကြတာတဲ့။ဒါဟာရုပ်ပြပကြီးပညာရှင်တွေအတွက်စွစွစီစီဖြစ်အောင်ကျင်းပပြုလုပ်တာလည်းဖြစ်သလိုနိုင်ငံတကာကလို့ကိုပန်တီးတဲ့အမှုပညာရဲ့အကျိုးကျေးဇူးကိုခံစားပြီးစိတ်ချလက်ချနေထိုင်လို့တဲ့ဆန္ဒလည်းသူတို့မှရှိနေကြပါတယ်။စာနေစင်းတို့စာနေစင်းပကြီးဆရာအတိုင်းဝိုင်းနော်။ဟိုမှာကာတွန်းဆိုတော့ကာတွန်းအတိုင်းဝိုင်းနောက်တခြားပကြီးအတိုင်းဝိုင်းပေါ့နော်။အဲ့လိုအဖွဲ့အစည်းတွေရှိတဲ့ခါကျဒီရုပ်ပြရေးတဲ့ပကြီးဆရာတွေကအဖွဲ့အစည်းမရှိဘူးဖြစ်နေ။ရှေ့ရတာနဲ့မစုမိဘူးပါဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကစုစည်းလက်ဖြစ်အောင်နောက်တစ်ခုကတချို့လည်းအကြောင်းကြောင်းတော့ရောမရေးဖြစ်ကြဘူး။ဒီလူတွေပါပြန်ပြီးရေးဖြစ်လာအောင်ဒီရေးစည်းကြောင်းထဲမှာပေါ့နော်။ခေတ်ရဲ့ဒီရေးစည်းကြောင်းပကြီးရေးစည်းကြောင်းထဲမှာပေါ့ပါလာအောင်ဆိုပြီးတော့ကျွန်တော်တို့ကဒီအဖွဲ့ကိုဖွဲ့စည်းလိုက်တာပါထုတ်လုပ်လိုက်တဲ့ဒီအနုပညာကွန်ပစ္စည်းတစ်ခုတော့ကိုတို့ကအကျိုးခံတော့အများကြီးရတယ်အဲ့တော့တို့ကဒီဟိုပါပေါ့စိတ်ချလက်ချနဲ့အေးအေးဆေးဆေးတို့ကဒီဟိုကဖြစ်လို့ရတာပေါ့နော်ဒီရဖန်တီးလို့ရတယ်ကျွန်တော်တို့စီမှာကြတော့အဲ့လိုမဟုတ်ဘူးနည်းနည်းလေးဒီအခက်ခဲတဲ့ရှိတော့ဒီအလုပ်ဖြစ်ဖို့တော့မှတော်တော်လေးလောက်ရတဲ့အနေထားရှိတဲ့ခါကျအဲ့ဒါတော့ကြွားပါတယ်ရုပ်ပြပကြီးပညာရှင်တွေစုပေါင်းပြတာတဲ့9ရက်ကြာဒီပြပွဲမှာပကြီးကားပေါင်း88ကားပြတာထားပြီးမှင်းရေစေးစီစေးစတဲ့ဆွဲနှီးမျိုးစုံနဲ့ဖန်တီးတရုပ်ဆောင်ထားကြတာဖြစ်ပါတယ်။ရုပ်ပြပကြီးပညာရှင်တွေအနေနဲ့လည်းသူတို့အမှုပညာကိုစိတ်တိုင်းကျချပြခွင့်ရခဲ့ကြပါတယ်။အရင်နှစ်ကလူတွေဒီနှစ်မှာပြန်မပါပြတာလည်းရှိတာပေါ့နော်။အကြောင်းအကြောင်းကြောင့်သူတို့လည်းမအားလက်တာလည်းရှိရဲ့နော်။အခြားသူအလုပ်မှွန်ဖြစ်တာလည်းရှိရဲ့ပေါ့နော်။အဲ့တော့အစင်မပြေတော့မပါပြတာလည်းရှိရဲ့။ဒီနှစ်မှာထပ်တိုးပြီးပါလာတာမျိုးလည်းရှိရဲ့ပေါ့နော်။အဲ့တော့ဒါတော့ပြောရရင်တိုင်းနိုင်ငံလုံးတိုင်းတာနဲ့နေရလူတွေလည်းလာပြကြတယ်။ဟာနေရနေမှာအခုရောက်နေရဲ့အနကူရုပ်ပြလုပ်ခွေးတွေလည်းလာပြီးတော့ဒီမှာပေါင်ပြဝဲမှာပေါင်ဝင်ပြတာပါ။ပကြီးကားပေါ်မှာဟိုပကြီးဆရာကတော့သူ့ခံစားမှုနဲ့ပြည်ရတာပေါ့နော်။ဒီခံစားတဲ့လူဖို့မှလည်းဒါသူ့ဘာဆိုလွတ်လပ်စွာခံစားခွင့်ရှိတာပေါ့နော်။အဲ့တော့ဘာဖြစ်ဖြစ်ဟိုတစုံတရာတော့အကျိုးဖြစ်လိမ့်မယ်ထင်ပါတယ်။